တနေ့ကတစ်ဖြက်ကျန်တယ်ဇာမျက်နှာ29မှာပါရောညီရောစရုပ်ထံတော်ဆိုတာဂါထာရဲ့၄ဖို့တဖို့ကိုပါတာလို့ခေါ်တာဟာအဲ့ဒါရေဝီယစကားအဲ့တော့နံပါတ်၄ဂါထာမှာပါရိစိတ်ဒီတူအဲ့တော့တချို့ဂါထာတွေဟာ6ပါးရပါတယ်ဂါထာလည်းရှိတချို့ဂါထာတွေကတော့3ပါးရပါတယ်ဂါထာလည်းရှိအဲ့တော့ဒီညတော့မပြနဲ့မနေ့ကညမပြနော်စာအုပ်တွေဘုန်းကြီးဒီလိုစနေတရားတွေမှာလည်းရေးမထားအောင်အဲ့တော့ဘာရောညီရောစရုပ်ထန်သောဂါထာရဲ့၄ဖို့တဖို့၄ပုံတပုံ၄ဘိုင်းတဘိုင်းကိုတပါရာလို့ဆိုတဲ့စကားဟာများရာကိုလိုက်တယ်များရာကိုလိုက်ပြီးတော့ဆိုတဲ့စကားများသောအားဖြင့်တော့ဟုတ်တယ်များသောအားဖြင့်ဂါရာရဲ့၄ဘုံတဘုံ၄ဘိုင်းတစ်ဘိုင်း၄ဘုံတစ်ဘုံတပါရာလို့ခေါ်တာဂါရာတော်တော်များများအဲ့ဒါဒါပေမဲ့တချို့သောဂါရာတွေဟာအဲ့တော့6ပါရာရှိတဲ့ဂါရာလည်းရှိတယ်3ပါရာရှိတဲ့ဂါရာလည်းရှိတယ်အဲ့ကကျတော့6ပါရာရှိတဲ့ဂါရာကိုကျတော့ဟို3ဘုံတစ်ဘုံလို့သွားပြောလို့4ဘုံတစ်ဘုံလို့သွားပြောလို့မဖြစ်ဘူးသူကျတော့ဘယ်လိုပြောမှာဖြစ်เอ๊ะ6ဘုတ်တဖို့ဟောဟုတ်တယ်မလား3ပါရာရှိတဲ့ဂါထာကြတော့ဘယ်နဲ့ပြောလဲအဲ3ဘုတ်တဖို့6ပါရာရှိတဲ့ဂါထာကြတော့6ဘုတ်တဖို့အဲ6ဘုတ်တဖို့ကိုတပါရာလို့ခေါ်မှအဲ့ဒါအဓိပ္ပာယ်ဒါရင်များသောအားဖြင့်တော့ဂါထာမှန်ရင်တော့4ပါရာရှိတဲ့ဂါထာများအဲ့ဒါလေးကျန်နေတယ်ပုံစံတော့တော့မပြောနောက်တပည့်တော်အဲ့ဒီနေ့ရပဲယတိအဓိပ္ပာယ်နဲ့ပတ်သက်ပြီးတော့ယတိက2မျိုးရှိတယ်တဲ့ပါတယ်တော့တာဓုဝိတာပါဒန္တပါရမစ္စဝတိနာအဲ့ဒီယတိဟာပါရမစ္စယတိဂါထာပါရတစ်ခုရဲ့အလယ်မှာဖြစ်တဲ့ယတိရဲ့ပါဒန္တယတိဂါထာပါရတို့၏အစုံနိုင်ဖြစ်သောယတိဆိုယတိအနှမျိုးပဲမှတ်နော်ပါတယ်တော့ပါရမစ္စယတိဂါထာပါရ၏ဂါထာပါရတစ်ခု၏အလယ်၌ဖြစ်သောယတိပါဒန္တယတိကာရပါရရိအစုံနိုင်ဖြစ်တော်ယတိမှတ်တော့မှတ်ထားခဲ့နော်အဲဒီတိုင်းမှတ်ထားခဲ့ပြီးတော့သူကာထာတွေရောက်တဲ့ခါကြလို့ရှိရင်ဒါကတော့ပါရမစ္စယတိဖြစ်တယ်ဒါကတော့ပါရန္တယတိဖြစ်တယ်အထူးသဖြင့်ပါရန္တယတိကတော့အထူးပြနေစရာမလိုတပါရအစုံရင်ဝယ်ပါရန္တယတိပဲအဲတော့ပါရမစ္စယတိကတော့သူဆိုင်ရဆိုင်ရပုံစံနဲ့ပြအဲတော့ပါအရှင်မြတ်တို့ရဲ့ဒီအဘိဓမ္မာစာအုပ်ရဲ့အစမှာမာရိကအစဉ်ရှိတယ်တပည့်တော်တို့စံခန်းဒီလို6ခန်းရှိတယ်စံပဲနဲ့စံ။ဟိုအစိုးရကလူတဲ့စာအုပ်တွေရှိတယ်နော်။အပြီးတယ်ဗီဒန်စာအုပ်တွေရှိသလား။မရှိဘူးလား။တချို့ရှိတယ်နော်။အဲဒီစံစာအုပ်ကြီးရဲ့တပည့်တော်ဟိုအစိုးရကလူတဲ့စာအုပ်ကြီးရဲ့ရှေ့ဆုံးမှာဗုဒ္ဓရယမာတိကာတဲ့။ဗုဒ္ဓရယမာတိကာမှာသူက6ခန်းရှိတယ်။တိကဘာခန်းလဲ။တင်ညာပရိဘာသာနေတိတာပရမခန်းပြီးတော့မတ္တာဝတိနေတိတာဒုတိယကံပြီးတော့တမဝတိနေတိတာတတိယကံအာဒသမဝတိနေတိတာသရုဒ္ဓကံဝိသမဝတိနေတိတာပဉ္စမကံနော်စပိစယဥပါကစတ္ထပိုင်းဆိုတော့နိဂောပိုင်းဆိုတော့အဲ့တော့အဲ့ဒီအပိုင်းဒီမှာပြရတာနဲ့ပတ်သက်ပြီးတော့အဲ့တော့စန္နေတရမှာစာမျက်နှာ30ဟုတ်လားအဲ့ဒီမှာပရမဥစုံမတ္တာဝတိနေတိတာမတ္တဝတိနေတိတမပထမတိစတ်သောစီတပ်ပံပထမတလေယတိဤနဂါရာလုံးတို့၌ပထမတိစတ်သောစီတကားရာနော်တပ်ပံပထမတလေယတိအဲ့ဒါတကားရာအဲ့ဒီနဂါရာလုံးပါရမစ္စယတိရောပါရဏယတိရောနှမျိုးလုံးရတယ်နော်ကြံတဲ့ဗနဂါရာတော့26ဂါရာမှာဘာယတိပဲရလဲပါရဏယတိအဲ့တော့ငါရှင်တို့တော်ကြနေလို့ရှင်မနဲ့ပြန်လောက်ဆိုလို့ရှင်ရောက်ပါပြီမတ္တဝတိနေတိတအဲ့ဒီမတ္တဝတိနေတိတမှာယတိနှမျိုးလုံးရတယ်ပထမတိစတ်တော်စီနဲ့တပ်ပပထမတလေယတိအဲ့ဒီနဂါရာကိုဒီလိုလိုကြည့်ကြမယ်နော်ဘယ်နှဖက်ညာမှာပါရမစ္စယတိဆိုတာဘယ်နားလေးရဟာလဲပါရဏယတိဆိုတာတော့တပါရဆုံးရင်ကိုပါရဏရယတိလို့ခေါ်တဲ့တော့ကြောင့်မလို့အဓိပ္ပာယ်ရှင်းတယ်အဲ့တော့မတ္တဝတိနေတိတမှာဂါရာအမျိုးစားပေါင်းဘယ်နှမျိုးပြတယ်လဲလို့မေးရင်28ဂါရာလို့ပြဘယ်နှဂါရာလဲအဲ့တော့နဲ့26နဲ့ပေါင်းရင်ဘယ်လောက်ဖြစ်မှာ28နော်အဲ့တော့ပါဒံယတိနှမျိုးလုံးရတာကနဂါရာပါရဏယတိတစ်မျိုးသာရတာက26ခါတာပေါင်းလိုက်တော့28ခါ
အဲ့တော့သမဝတိနေရီတာဒါဒုတိယပိုင်းနော်သမဝတိနေရီတာကတတိယပိုင်းအဲ့ဒီသမဝတိနေရီတာတတိယပိုင်းမှာဂါရပေါင်း60တဂါရာရှိဂါရပေါင်းဘယ်လောက်ရှိလဲ60တဂါရာမှာဒီမှာတာလိနိဝါတုံမီနော်ဓာတုံမီတာသီရိပုဒ္ဒဝိဒ္ဒဝိဒ္ဒဒေဝီပဟတိနိရုစီရာအပရာဇိတာဗာရဏဂလိကမဏိကုရနိဂရာမာလိနိတိဂရဏီဟရဏီမန္တကတာကုသမိတလတဝံလိတမေဃဝုံဘုံစီတာတတုလဝေကိလိတတတရာဘတ်တကဒီ16ဂါထာမှာကြတော့ပါရမစ္ဆယတိယောပါရဏယတိယောနှမျိုးလုံးရတယ်ကြံတယ်42ဂါထာမှာပါရဏယတိတမျိုးတည်းရတယ်လက်သေးကွင်းလေးနဲ့မှတ်ချက်ကသီရိဂါထာသည်ဝဇနထဇောတိကအလိုပါရဏယတိတခုသာပါရဏဂလိကဂါထာပါရဏဂလိကဂါထာလည်းဝဇနကဇောတိကအလိုယတိနှမျိုးလုံးရတယ်ဆိုလို့အဲ့ဒါသီရိဂါရနဲ့ပါရဏဂလိတာဂါရအဲ့ဒီနှစ်ခုကတော့ချင်းချက်နေနဲ့မှတ်ခဲ့အဲ့တော့ယတိနှမျိုးလုံးရတာက16ဂါရပါရဏယတိတစ်မျိုးလည်းရတာက40နဲ့16နဲ့40နဲ့ပေါင်းလိုက်တော့60နဲ့ဒီတော့60တဂါရရှိတယ်တမောတိနေဒီတာတတိယဂန်းမှာပြတယ်ဂါရအမျိုးအစားပေါင်းဘယ်နှမျိုးရှိ61နော်ဘယ်နဲ့ရှိတယ်ဆောင်စတဲ့အရာကိုအနည်းချုပ်လဲကွာကိုမှတ်ထားပါစေရေးရေးရပါလားပြီးနားနှစ်အပေါင်26 28 19အပေါင်40 61အဲတတိယပိုင်းနှစ်ပေါင်း26 28 19ပေါင်း40 61အဲ့တော့အတ္တသမဝုဒ္ဓီလို့ခေါ်ရတယ်စတုဋ္ဌပိုင်းစတုဋ္ဌပိုင်းမှာကျတော့ဘယ်နှခါရပြလဲ7တခါရဝိသမဝုဒ္ဓီလို့ခေါ်ရတယ်ပြင်စမပိုင်းအဲ့ဒီပြင်စမဝုဒ္ဓီဝိသမဝုဒ္ဓီနေဒီသားလို့ခေါ်ရတယ်ပြင်စမပိုင်းမှာကျတော့ကာရဝံဘလောက်တော့10ခါရသူတို့ကတော့ဘာပဲရလဲပါဒန္တယတိအဲ့တော့တပည့်တို့သမမတ္တဝုဒ္ဓီနေဒီသားမှာနခါရရယ်ဝိသမဝုဒ္ဓီနေဒီသားမှာဘာလဲတော့16ခါရရယ်နခါရယ်16ခါရယ်ပေါ့နော်21လာတော့အဲ့တော့စံကြံတကြံလုံးမှာပါရဏတ်နှမျိုးလုံးရတာ20တဂါရာရှိတယ်မတ္တဝရီနေဒီသားမှာကနဂါရာတမဝရီနေဒီသားမှာက19ဂါရာဒါလေးကိုကသိထားဖို့လိုတယ်နော်အဲ့ဒါလေးလောက်ထားပါရဏတ်တမျိုးသာရတဲ့ဂါထာတွေကြတော့ဘယ်နှဂါရာရှိဒီမှာကဘယ်လောက်တော့26เนาะဒီကဘယ်လောက်တော့40နဲ့26နဲ့40နဲ့ပေါင်းလိုက်တော့60နဲ့8ဟုတ်တယ်နော်ဟုတ်တယ်မလား68ရဲ့71ရဲ့ပေါင်းလိုက်တော့80နဲ့9 89နဲ့30နဲ့ပေါင်းလိုက်တော့80နဲ့89ကာထာဆိုတော့မှားတာမလွယ်ဘူးလားဆိုရင်ဟမ်စေတူယုတ်90မလားစေတူယုတ်90ပြပါသေးတယ်သူကကတ်မှတ်ရအောင်ဟုတ်တယ်မလားအဲ့တော့ပါဒန္တယတိတစ်မျိုးသာရတော့ကာထာပေါင်းဘယ်လောက်ရှိမလဲရှင်းတယ်ကိုအေကုနာအေကုနာနဟုတိလို့ပါဘယ်လောက်တော့အေကုနာနဟုတိဟောဟောလာပြန်ရင်းယုံ26 26နဲ့40နဲ့ပေါင်းရတော့60နဲ့8 68နဲ့71နဲ့ပေါင်းရတော့80နဲ့9 89ကိုကွက်တိပဲနော်ဟိုကဘယ်တော့ခါတာလဲပါရဝဒနှမျိုးယတိနှမျိုးရတာက20နဲ့1ဒီရက်နဲ့ဒီရက်19နဲ့ဟုတ်တယ်မလားဘယ်လောက်တော့21ဟုတ်တယ်မလား21เนาะအဲ့21ရက်ခုနကဘယ်လောက်တော့89 21နဲ့89နဲ့20 89နဲ့21နဲ့ပေါင်း89နဲ့21ပေါင်းအေးဗျာအေးရက်ရက်နဲ့89နဲ့ဘယ်လောက်နဲ့ပေါင်းရတာ21မဟုတ်လားဟမ်ဟမ်ဘယ်လောက်တော့တရားနဲ့တရား20လို့30လို့နဲ့တို့ကတော့အရှုံးဥစားတာများလို့တရားနဲ့တရား30ကာရာဝံဘယ်လောက်ရှိရတရားနဲ့တရား30ရှိတယ်နော်အဲ့တော့ကာရာဝံတရား30အဲ့ဒါငါရှင်းတို့အဲ့တော့မတ္တဝတိမှာကပြန်ပေါင်းကြည့်လေဒီမှာလေ28မှာလားမတ္တဝတိမှာဘယ်လောက်တော့28 28နဲ့61နဲ့ပေါင်းလိုက်တော့80နဲ့
89 ဆိုတော့ဒီအနေရေးပါမှာ89ဆိုတော့ဒီ10နဲ့ပါလားဟမ်69ပါလား69နဲ့17နဲ့အဲအဲ့လိုလဲပေါင်းကြည့်ရတယ်ဟိုလိုပေါင်းကြည့်လေဒီလိုပေါင်းကြည့်လေ110ကွက်တီပါမှာလားဘာလို့မျိုးမျိုးပေါင်းကြည့်ရတာအဲ့တော့ကာရာဘောင်း110ရှိတယ်ကာရာဘောင်းဘယ်လောက်ရှိရလဲအော်မာကာရာဘောင်းဘယ်လောက်ရှိတာတော့110ဟုတ်ကဲအဲ့ဒီတော့တနည်းအားဒီကာရာလေးနောက်ဆုံးလေးသောသမမတသမဟုတ်တံဝိသမင်းသာဗရန္တိရာသမလက္ခဏတော်ဘာရာသတ္တရောယတ္တတံသမံသတ္တရောဘာလဲတော့ယတ္တတံသမံသုခာရ၃မျိုးကသမဂာရာအတ္တသမဂာထာဝိသမဂာရာသုအကျင်ဂာရာဤနေတ္တယသုယတ္တအကျင်ဂာရာဤသင်္ဃာရဤဇတ္တရော၄ပါးကုန်သောပါရပါရရူသည်လက္ခဏာတော်ဂိုင်းကရူလူလက္ခဏာအပြင်တမတုကုန်ဤတန်တုဂာရာသည်တမန်တမဂာရမိဆို၄ပါးရာလုံးဂိုင်းကရူလူလက္ခဏာအပြင်တူသောဂာရာသည်တမဂာရမိအဲ့တော့ဝဏဝုတ်တိမျိုးမှာသုံးမဲ့ဂါထာ၃မျိုးဝဏဝုတ်တိမျိုးနော်ဘာမျိုးလဲအဲ့တော့ဝဏဝတိမျိုးဆိုတာတတိယပိုင်းနေစပြီးတော့ပြမှာနော်အဲ့တော့တတိယပိုင်းနေစပြီးတော့ပြမယ်ဟုတ်ပြီအဲ့တော့ဂါရာအပြာ၃ပါးရှိကြောင်းနဲ့တမဂါရာ၏လက္ခဏာကိုပြတယ်တဲ့အဲ့တော့အရှင်များတို့ကမှတ်ထားဖို့ဟာကအကျဉ်းချုပ်ဂါထာအပြာကိုပြတော့ဂါထာအပြာကိုအကျဉ်းချုပ်ပြတော့ဂါထာကိုရေးခဲ့ပါဘယ်လိုမေးလို့လဲဂါထာအပြာကိုအကျဉ်းချုပ်ပြတဲ့ဂါထာဘယ်ဂါထာဒီ71ကနံပါတ်71ဂါထာပဲတဂါထာအပြားကိုအချင်းချင်းပြတဲ့ဂါထာကြီးပဲဒါဒီဂါထာဘာဂါထာလဲဂါထာအပြားကိုအချင်းချင်းပြတဲ့ဂါထာဆိုမှာဂါထာအပြားကိုအချင်းချင်းပြတဲ့ဂါထာယုတ်ပါတယ်တော့တမမတသမဟုတ်တံဝိသမင်းသာဗရန္တိတာတမလက္ခဏတော်ပါစတ္တရောယတ္တတမအဲ့ဒါသင်္ကေပိနေဝအချင်းချင်းအပြင်းသာလင်ဟုတ်တိပေရန်ဂါထာအထူးအပြားကိုဝထသိတုံပြခြင်းက71ဂါထာကိုမိတ်ဆိုတော်မူသည်ကာရာတိတမကာရာအတ္တတမကာရာဝိတမကာရာဟုသုံးမျိုးရှိသည်ပရမဘာရာဒုတိယဘာရာတတိယဘာရာသရဝရဘာရာ၄ဘာရာလုံးဂရုလဟုဟုသောလက္ခဏာအပြင်ဒုသောကာရာတိတမကာရာမိပထမဘာရာနှင့်တတိယဘာရာဒုတိယဘာရာနှင့်သရဝရဘာရာတို့ဤဆိုသမောပါတယ်နော်ပထမဘာရာနှင့်တတိယဘာရာတတိအဖုံးကြီးကတော့တပြည့်တို့စာချလို့ရှင်သူကဖုံးကြီးကဒီပါရတယ်တိလို့ရှင်လက်ချောင်းနှချောင်းတိလို့လောက်ထားဟုတ်လားဟုတ်တယ်မလားဒါပါတာဒီလက်ညိုးကပါတာပထမပါတာဒီဘက်လက်ညိုးကဒီဘက်လက်ခလေးကဒီဘက်လက်ခလေးကအင်းအဲ့လိုသူကမြင်တာနော်အဲ့တော့ငါရှင်တို့ကဒီမှာပထမပါတာနဲ့တတိယပါတာဟုတ်တယ်မလားပထမပါတာနဲ့တတိယပါတာဆိုတာကဒီညာဘက်ကပြထားတဲ့လက်ညိုးနဲ့လက်ခလဲဘုံရမမြင်တဲ့ကကြတော့ဒီလိုပြတာဟုတ်လားအဲ့တော့ပြီးတော့ကြည့်လေဒုတိယဘာရနဲ့သရုတ်ရဘာရဆိုတာဒီဘယ်ဘက်လက်ညိုးနဲ့ပါတယ်တော့လက်ခလဲအဲ့ဒီဘာရချင်းเนาะဒီလိုချင်းเนาะခုနကတူတာက၄ဘာရလုံးချင်းစီတူတာအခုကတချမ်းချင်းစီတူတာသွားပေါ့လားအဲ့တော့ဘယ်တချမ်းလဲပရမဘာရနဲ့ဒတိယဘာရတချမ်းပြီးတော့ဘယ်ဘက်တချမ်းလို့ဒုတိယဘာရသရုတ်ရဘာရတချမ်းအဲ့ဒီအရာဂိုင်းကရုလူဟုလက္ခဏာအဖြစ်တူလျင်နဲ့ဂိုင်းကရုလူလက္ခဏာအဖြစ်တူလို့ရှိရင်အတ္တသမဂါရာအတ္တဆိုတာတဝက်နော်သမဆိုတာဘာလဲတော့တူတာဘာတဝက်တူတာလဲလို့မေးလို့ရှိရင်ပထမဘာရာတတိယဘာရာတဝက်နဲ့ဒုတိယဘာရာသရဝရဘာရာတဝက်တူတာနော်ပြီးတော့လေးဘာရာလုံးမတူတာကိုလက္ခဏာကရုလူလက္ခဏာအဖြစ်မတူတာကိုကြတော့ဝိသမဂါရာဒါသူကဂါရာအဓိပ္ပာယ်သူကပြတယ်ယတ္တန္တိမေနဒုတိယောတတိယေနဒီမောသမောတွေ့နော်ယသဂျင်္ဂရာယင်္ဂရာမအန္တိမေနာအဆုံးဖြစ်သောသရုပ်ဓာပါရာနှင့်ဒုတိယောဗါရတော့ဒုတိယပါရာသည်ဒီဘက်ဘက်ကလက်ညှိုးနဲ့လက်ခလဲပဲသွားပါရနော်အန္တိမေနာအဆုံးဖြစ်သောသရုပ်ဓာပါရာနှင့်ဒုတိယောနှစ်ခုမြောက်ဖြစ်သောဒုတိယပါရာသည်၎င်းပြီးတော့တတိယေနတတိယဖြစ်သောဗါရတော့ပါရာပြန်အာတိမောအစဖြစ်သောပရမပါရသည်သမောဂိုင်းကရုလူလက္ခဏာအပြင်တူခဲ့လျင်အတ္တသမံတဝက်တူသောအတ္တသမဂါရမိအင်းညာတ
Bina lagana tutu marava, bina lagana barigan, guebia do, gada bara, si do, lakana bara si do, gada di, inya, the magara, da, the magara, ma, the baraja do, with the magara, me, the digara, begara, ne, begara, ubiara, little me, ada, the magara, ne, with the magara, go, biazure, gata, so in dinamasa, negara, no? So the wow, ada, the magata, ne, with the magara, go. Piazudogata Yulebon Yadani mena dunio, dadiena dimo domo, dada dama menyanu, bena lagana bariga. The video was sitting in the Jadia sitting in Nado. I go Biana Kajada, Daria Jet, Disam Gion Jetta, Yanio. Pidan Sava, a layer on nature, but Tau Dogo, Donia Donja Mida. Hola. Sammy is a horn and so chalet. ไอ้อ่ะเอากะกะบี้อ่ะฉิดอ่ะจีละลุจ้ะมันเจ๊ซุมันจีนี่ก็บ่ล่ะตรงกะเปลี่ยนลุอะนะคาฉิดคันยังซุบ่ล่ะเออแล้วอะเลยอ่ะเมลุจ้ะเลยอ่ะเมลุจ้ะกูย่าดาเมลุก็เกษามอยู่เอกูไม่ย่าดาเมลุซุยเนาะสู้จินะสู้จาละดาบ่ฮะเหรอสู้จินะสู้จาละหัวก็เลยตะฮ้อป่าวเลยกะบี้อ่ะเลยเวตัวกะบี้อ่ะเลยโหอะตันถั่วไม่ถั่วละเวตัวมันน่ะเหรอล่ะเดี๋ยวกะบี้อ่ะได้ไม่ดีพ่อเนี่ยเลยตัวลั่นจินะลั่นเอา แล้วได้พ้องเนี่ยรอที่กองผีดาตีได้ฮอดาแต่แม้แล้วดูแล้วดีกว่าได้ล่ะดาซะรอเอออตาเลยเว้ยพ้องเนี่ยไม่ยอมนี่ไม่ได้เช็ดแล้วหลัวเว้ยเช็ดอ้าวกะบี้อ่ะเช็ดอ่ะเนาะเออเอาเอามาเลยโอเคนอกตะคู่ปารามิกะกะระระบายาวาสะบียาวาสะบีตัดดะกะระหลุพัดเนาะสะบีตัดดะกะระหลุตัวมาเนี่ยไม่รู้ป่ะนะ ยาวาสะบีตัดดะกะระดะลาระปารามิกะกะระระบายาวาสะบีตัดดะกะระปะวิปะริฏฐังสันฑันนานานาโมทิฏฐันตะโดดีกะระบาปะละนานานาโมทิฏฐะสังโกปะละกาถาเนาะแล้วแม้ตูอภ่นอ่ะบ่รู้พ่นน่ะเนาะสันฑะเบระดัตติตองอาหะปะติสสาติဆိုတော့พ่นน่ะล่ะတွေ့တယ်เนาะအဲ့တော့စံပြားကိုပြတော့ဂါထာကိုရေးခဲ့ပါဆိုဘယ်ခါလာရေးတော့တွေ့တယ်တွေ့လားအောက်မှာချက်တာတွေ့လား สันดาเบระดัตติตองอาหะတွေ့လားအဲလူရင်းနေချက်စံပြားကိုစန္ဒဗေဒံစံပြားကိုတတိတုံပြသောဂါထာကိုရေးခဲ့ပါခဲ့ပါစက်နေရေးပါရမေဃဂရရဘယာဝစပိတဒကရဘဝေပါရိဒံစန္ဒနာနာနာမောတိတံတတော်ကြည်လိုက်ဧကဂရံတလုံးတော်အခရာကြီးသောပါရံပါရကိုအာရဘအစာပြည့်ပြီတလုံးဖွဲ့ အခရာတလုံးသာရှိတဲ့ပါရတပည့်တပည့်တို့ကရှစ်လုံးဘွယ်ကရှစ်တပါးတာကိုရှစ်လုံးသိရနော်ရှစ်လုံးလျင်တပိုက်အဲ့တော့တပိုက်ကိုပါရကိုဗမာမှုကဘယ်လိုပြုတာလဲတပိုက်ရှစ်လုံးလျင်တပိုက်လေးပိုက်လျင်တကာရာစသည်ဖြင့်စမ်းကြနိုင်စီစဉ်သည့်အတိုင်းဟုတ်လားနိုင်ငံထဲမှာပါတဲ့အတိုင်းပဲအဲ့တော့တလုံးသောအခရာရှိတဲ့ပါရတလုံးသောအခရာရှိသောပါရဆိုတော့ แกเดอ4บาราอูตะกะราโน้นเนี่ยส่วนดีกะรามาเป็นนะลงเว้ยเหรออ๋อตะบาราอูตะลงมาဆိုတော့4บาราဆိုတော့4လုံးရှိမှာပေါ့ဗာရိစင်းစားနာတော့အဲတလုံးသွားခရာကြီးတော့ပါရာလို့ပြောတာမဟုတ်လားတလုံးသွားခရာကြီးတော့ပါရာဆိုတော့ကဲ4บาราရှိတယ်ဆိုတော့ဘယ်နှလုံးတော့4လုံးပေါ့ကဲနှလုံးသွားခရာကြီးတော့ပါရာဆိုတော့4လုံးဝဲဆိုတော့ဟိုလေးပါရာဆိုတော့ဘယ်နှလုံးတော့ဟမ်တပါရာဦး4လုံးပါလား ၄ပါးရှိတော့ရှစ်လုံးပေါ့ဟုတ်တယ်မလားနှစ်လေးလေးရှစ်လေးနှစ်လေးအဲရရတာပဲเนาะနှစ်လေးလေးလေးနှစ်လေးအဲရရတာပဲเนาะနှစ်လေးလေးချောက်များထွက်မလားလို့အဲဒီတော့ကိုရော်တွေဟိုကတိတ်ရောဟိုကတင်ချာအားနေကြတယ်เนาะဘာအားနေတော့အေးသူကပေါ့မှာမပေါင်းဖူးတာအေးဟဲ့ဟောဟောသဘောတွေဒါကြတော့အနက်ကထင်တယ်အဲ တလုံးသောအခရာကြီးသောပါရံပါရကိုအာရဘအစာပြုပြီးတလုံးဘွယ်ပါရတလုံးသောအခရာရှိတဲ့ပါရကိုအစာပြုပြီးတော့ယာဝဇ္ဇပိတဒကရာ26လုံးသောအခရာကြီးသောပါရတန်အောင်ပဝုဒိပြေကုံသောပါရိပါရရူပြင်ယန်စနံယင်စန်းသည်ဘဝေဖြစ်ဤတန်စနံထိုစံကိုဝါတလုံးဘွယ်မှာစရွေး26လုံးဘွယ်တန်အောင်သောစံကိုနာနာနာမောဒိတံနာနာနာမဥဒိတံ ဩဒါစံအေဇောဒါစံအစရှိသောအမျိုးမျိုးသောစန္နာမေရူပြင်စွဲ့၏တဲ့
တလုံးဘက်ကိုဥဒ္ဒါဇံနှလုံးဘက်ကိုအိဇုဒ္ဒါဇံဤသို့စားရည်တွေပဲမျိုးမျိုးသောနာမည်တို့ပဲဆိုရည်သူကနာနာနာမောဒိတာဇံအဲ့ဒီနာနာနာမောဒိတာဆိုတာနာနာနာမနာမကနာမည်တွေနာနာကအများကြီးရှိတယ်နာမည်တွေအများကြီးရှိတယ်ဇံလို့ခေါ်တယ်ပါဠိလိုပါဠိပြတ်နဲ့ဘယ်လိုပြောလဲနာနာနာမောဒိတာဇံပါဠိပြတ်နဲ့ဘယ်လိုပြောလဲ အာနာမည်အများကြီးရှိတဲ့ဆန်းလို့ဗာဆန်းတော့အားကျွန်တော်မသွက်အဲ့လိုတော့မသွက်လို့ဂိမ်းသွားနေသေးကုန်မှာပေါ့မသေးလောက်ဘူးလားအဲဖုန်ရတာဂိမ်းမဟုတ်တာကြီးဟုတ်လားအဲ့တော့နာနာနာမောဒိတာဆန်းနာမည်တွေအများကြီးရှိတဲ့ဆန်းเนาะအဲ့တော့ဆန်းအပြားကိုပြချင်တဲ့ခါကျနေဘုံဒီ 23ဂါရကစံအပြားကိုပြတယ်ဆိုတော့မယ်စံဘယ်လောက်ဘယ်လောက်ထိအပြားကိုပြတယ်လဲလို့မြင်ရတယ်ဗျာဟာတလုံးဘွဲနဲ့26လုံးဘွဲအထိပါဆိုမှာပဲစံဘယ်လိုမျိုးတော့စံ26ချောင်းမျိုးကိုပြတာဗာလေးနောက်ကဗာလေးလိုက်ပြောနေတာ73လုံးဒီ73ဂါရနဲ့စံမျိုးအစားပေါင်းဘယ်လိုမျိုးပြ26ချောင်းမျိုးပရိသတ်ကြီးဘယ်လိုမျိုးပြတော့26ချောင်းမျိုးပြတယ်အဲ့တော့စံအမျိုးအစားပေါင်းစံအပြားပေါင်း26ချောင်းမျိုးကိုပြတဲ့ဂါရက
ောင်ပါရမေဃဂရာရဘာယာဝဇဗိတာတက္ခရာဘဝေပါရိဒံဇဏနာနာနာမောဒီတန္တရောအဲ့တော့သူ့ကိုနာမည်မျိုးမျိုးရှိတဲ့အတွက်ရောပါဠိပြန်နေတဲ့နာနာနာမောဒီတဆံဗမာလိုအတိတ်ပဲပြောပါဆိုလို့ရှိရင်နာမည်အများကြီးရှိတဲ့ဇံအဲ့ဒါမထာနာနာနာမောဒီတဆံအဲ့ဒါဒီကာရာတွေကလည်းရလို့ရှိရင်ကြက်ထားဩဒာအေဇုဒ္ဓတထာမစ္ဆပတိဌာဇာသူပတိဌိတာဘာလဲတော့ဂါယတယုန်ဤအနုထုပါဗျာဟတိပန္တိမေဝစာပန္တိမေဝစာဒုတ်ထုပါဇဂတိဇေဝတထာတိဇဂတိမတာတက္ကရိအတိဘုဗ္ဗာဇအဋ္ဌိအစ္စတိမေဝစာဒုတိဇာတိဒုတိဇေဝဂတိပဂတိအာဂတိဝိဂတိတံဂတိဇေဝတထာတိဂတိဥဂတိတဲ့ဆက်ပြန်တော့31မှာတွေ့လားနောက်ငါ့ချင်တော့နှခေါင်းဘာနိုင်ရငါကျတော့ဟိုကအနံ့တော့ရပါတယ်နော်ညိုငါရှင်တို့ဘာလောက်ခိုင်းမလဲဆိုတော့ညိုလက်သေးကွင်းခိုင်းအောင်ပါနော်လက်သေးလေးကွင်းခိုင်းလိုက်ပါဦးအလက်သေးဒီနားလေးကွင်းသမားခါကျတွေ့တယ်ကွင်းပြီလားဒီနားဒီနားပြန်ပိတ်ပြီလားโอเคတယ်เนาะကဲအဲ့တော့ငါရှင်တို့ရေအခု73ဂါရနဲ့နာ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 မောဒိတာစံလို့လည်းခေါ်တယ်စံအပြားကိုပြလိုက်တာစံမျိုးစားကဘယ်မျိုးကြီး26မျိုးဘယ်မျိုးကြီးလဲအဲ့ဒီ26မျိုးမှာတပည့်တို့စံကျမ်းမှာသုံးမဲ့အမျိုးစားက6လုံးဘွဲကနေစပြီးတော့22လုံးဘွဲအထိလောက်ပဲသုံးဒီစံကျမ်းမှာဘယ်မျိုးပဲပြဟာဒီတရားလေးတော့ပြောတယ်ဒီတိုင်းမြင်တယ်မဟုတ်လားဒါကြီးကဘာကြီးတော့တပည့်တော့ဒီစကင်းကနည်းနည်းဝါတတားဖြစ်တယ်ချင်ရတော့မြင်တယ်နော်6လုံးဘွဲ့ကနေစပြီးတော့ဘယ်နှလုံးဘွဲ့ထိတော့အဲ့တော့22လုံးဘွဲ့ဆိုတော့22လုံးဘွဲ့ဆိုတော့အဲ့တော့ဟို26နော်အဲ့တော့26ထဲမှာမပြတာကဘာတွေလဲဆိုမပြတာကြည့်လိုက်1 2 3 4 5ဟုတ်ပြီ1 2 3လေ9နဲ့4နဲ့ပေါ့အဲ့တော့26တွေက9နှုတ်26တွေက9နှုတ်ဘိုးတို့ဟိုလိုဟိုတပည့်တို့ဟိုဇတ်တော်တွေကတော့ငါလည်းဟိပေါ်ရိတာရဆိုအကုန်လုံးဝတ်သွားတယ်လို့ဟုတ်လား26တွေက9နှုတ်ဆိုတော့26တွေက9နှုတ်လို့
စက်ကွန်ကြံတယ်ဟုတ်လားအဲ့ဒါခဏခဏမေးရတယ်ဒါအဲ့လိုအလေးချင်းများတကယ်လို့သင်္ချာအာမကောင်းတဲ့ခါကျတော့စာစစ်တွေဘာတွေသွားလို့ရှင်စာမစစ်ဘူးအဲ့ဒါအမှတ်ထိုင်ပေါင်းတာဘာလို့တော့အဲ့အမှတ်ထိုင်ပေါင်းတာဒါခါလေးကျတော့အဲ့လိုတွက်အများတန်းအဲ့ဒါလေ့ကျင့်ရတယ်အဲ့တော့လေ့ကျင့်မှများရင်ကျွမ်းကျင်လာတယ်အဲ့ဒါမလေ့ကျင့်ရင်ဘာမှဖြစ်ဘူးလေကျွမ်းကျင်တော့အဲ့တော့အရှင်သာရိပုတ္တရာတို့ကြတော့ပညာနဲ့ပတ်သက်ပြီးတော့အများတန်းလေ့ကျင့်တယ်စိတ်နဝတိတာအများတန်းလေ့ကျင့်ရတယ်လေ့ကျင့်ရှိအဲ့တော့ပညာကြီးနဲ့အဲအရှင်မမောက္ကလံကြတော့တကူကိုဘယ်လိုဝင်စားလဲမလဲအနုလုံပဲဝင်စားမလဲပတိလုံပဲဝင်စားမလဲဟုတ်လားဘယ်ကနေဘယ်လိုဝင်စားမလဲဆိုတော့သူကအများတန်းအဲ့ဒါဝင်စားတဲ့တော့ကြောင့်မလို့အရှင်မမောက္ကလံကြတော့ဘာကျွမ်းအဲ့တော့အရှင်များတို့ကဘာမှမဝင်စားတော့ဘာမှကျွမ်းမှာမဟုတ်ဟုတ်လားဒါမှလည်းအရှင်တို့ကျွမ်းတာတော့ခုရှိမှာပါနော်ကဲအဲ့ဒါဘယ်နှကဲ26မျိုးထဲမှာဒီစမ်းကြမှာဘယ်နှမျိုးသုံးမလဲ18မျိုးသုံးမယ်ဘယ်နှမျိုးမသုံးလဲမေးရင်ကိုမျိုးမသုံးတော့အဲ့ဒါလေးမှတ်ထားဆိုတလုံးဘွဲဥဒ္ဒါစံလိုက်ဆိုလိုက်ဆိုတလုံးဘွဲဥဒ္ဒါစံနှလုံးဘွဲအစ္ဆုဒ္ဒါစံသုံးလုံးဘွဲမစ္ဆာစံလေးလုံးဘွဲပဋိဋ္ဌာစံငါးလုံးဘွဲသုပ္ပတိဋ္ဌိတာစံ6လုံးဘွဲဂာယတ္တိစံဒီနားလေးလုံးကြီးတွေစက်ခက်လေးတင်တာတော်ရဲ့အကြောင်းရောကြိုင်မတင်ပြောင်းနေမှာနော်ဆို6လုံးဘွဲဂာယတ္တိစံ9လုံးဘွဲဆို9လုံးဘွဲဒီကဥမလားဒါနှိမလားဒီနားလေးကကာကြီးရှားကာလို့တင်လားနှိရဲ့နောက်လေးမှာကာကြီးရှားကာရေး9လုံးဘွဲဥဏိကာစံရေးပြီလားကာကြီးရှားကာရေးပြီလားဆို9လုံးဘွဲဥဏိကာစံ7လုံးဘွဲအနုထုပစံ9လုံးဘွဲဗျာအတိစံ10လုံးဘွဲပန္တိစံ11လုံးဘွဲတုတ်ထုပစံအဲ့တုတ်ထုဘအပေါ်မှာတာဝန်မွေလုံးကြီးတင်စံကတိဆိုလို့ရေးထားလိုက်အောင်သူကတိတ်ထုဘလည်းရှိသူနာမည်ခွဲတွေကတုတ်ထုဘလည်းရှိတယ်ဗါတယ်နော်တိတ်ထုဘလည်းရှိတာဝန်မွေလုံးကြီးတင်စံကတိနဲ့ရေးနော်နာမည်ဘယ်လိုမျိုးရှိတော့နှမျိုးကွဲနေနော်ဘာနဲ့ဘာနဲ့တော့တုတ်ထုဘရဲ့တိတ်ထုဘရဲ့နှစ်ခုလုံးတူဘဲနော်ဆို7လုံးဘွဲတုတ်ထုဘစံ7လုံးဘွဲတိတ်ထုဘစံ12လုံးဘွဲဇဂတိစံ13လုံးဘွဲအတိဇဂတိစံ14လုံးဘွဲ14လုံးဘွဲတက္ကရီစံအတိပုပ္ပါဆိုတာအတိရှိရှိတာကိုပြောတာနော်တက္ကရိယရှိကိုအတိထည့်လိုက်တယ်ဘယ်နဲ့ပြောလဲအတိဟမ်နေဦးငါ့ချင်တော့ဒီနေ့ကဏ္ဍဘယ်နဲ့ပြောလဲဟော15ကြနေတာငါနဲ့ပဲဘာလဲကိုကကိုယ်လည်း15တင်ထားနေတာ15တင်တာဘာတင်တာလဲ15အဲဘုမစာဦးကဘုမကြနေတယ်ရိုက်မလားဆို15လုံးဘွဲအတိတကရိစံ16လုံးဘွဲအဋ္ဌိစံ18လုံးဘွဲအစ္ဆတိစံ18လုံးဘွဲဒုတိစံ19လုံးဘွဲအတိဒုတိစံ20လုံးဘွဲကတိစံ21လုံးဘွဲပကတိစံ22လုံးဘွဲအာဂတိစံ23လုံးဘွဲဝိကတိစံ24လုံးဘွဲတန်ဂတိစံ25လုံးဘွဲအတိကတိစံ26လုံးဘွဲဥက္ကတိစံနာနာနာမောဒိဋ္ဌအယဤစံကြနိုင်မသုံးသောနောက်လေးကားတာရေးခဲ့ပါမယ်ဘယ်လိုပြောလဲရေးမေးတယ်တော့ပေါ့လားနာနာနာမောဒိဋ္ဌအယတွင်ဟုတ်လားဤစံကြနိုင်မသုံးသောအော်ဒီဟိုဟိုသားပါလေဟိုလိုမေးလို့ရတာပေါ့ဤစံကြနိုင်မသုံးသောနာနာနာမောဒိဋ္ဌစံတို့ကိုနောက်ဆုံး၄ဂါရာများရေးခဲ့ပါလေ
ဒီစမ်းညမှာမတော့ဘူးเนาะအဲ့နောက်ဆုံးလေးခါတာပါတယ်တော့ဝိဂတိတံဂတိအတိဂတိဩဂတိအဲ့တော့အစငါးခါတာဆိုရင်ဩဒ္ဒါအစ္ဆုဒ္ဒါမစ္ဆာပဋိဋ္ဌာသုပဋိဋ္ဌိတာအဲ့တော့သုံးတာဘယ်နှခါတာတော့18ခါတာဘယ်နှခါတာသုံးတော့18ခါတာသုံးတယ်เนาะအဲ့တော့18ခါတာဟိုရွတ်မယ်ဆိုกายัตติ6ဥနိကံခွန်အနုထုပါရှင်းဗျာတိကိုပန္တိ30တောထုပါဒိဋ္ဌုပါ7ဇဂတိ7အတိဇဂတိ7တော့တက္ကရီ7 4အတိတက္ကရီ7 5အဋ္ဌိ16အစ္ဆတိ79ဒုတိ78အတိဒုတိ79ကတိ20ပကတိ21အာဂတိ22အဲအားရှင်တို့ညံကောင်းတာအဲ့တော့26လုံးပွဲတို့တွင်6လုံးပွဲမှာ6လုံးပွဲခាយတ္တိသမ္မသယေ22လုံးပွဲအာဂတိစံအဋ္ဌိ29မျိုးကိုသာအသုံးအစွဲပြရုံဘာလို့အသုံးသလဲလို့မေးလို့ရတယ်ဒါတွေတော့မထားအောင်အသုံးအစွဲပြရုံများသောကြောင့်အဲ့ဒီ18စံကိုပဲအဲ့ဒီစံ18မျိုးကိုပဲဒီစံကျမ်းမှာဘာလို့ပဲသုံးသလဲလို့မေးဆိုအသုံးအစွဲများသောကြောင့်6လုံးပွဲမှာစ၍22လုံးပွဲတိုင်အောင်18ခါတာစံ18မျိုးကိုသာဤဩဒရယစံကြနိုင်ပြမိကြံသောစံ9မျိုးကိုအပစုရဘယောဂတ္တာနေပါသောပြယုရှိကုန်သည်ဖြစ်ကြောင့်ဤဩဒရယစံကြနိုင်မပြပါအဲတမဏိယောသမားတွေဆိုတော့ဒီပါဠိလေးအကြောင်းပြလေအပစုရဘယောဂတ္တာဗာတယ်ဘာသာပြန်လဲဘာလဲဘာသာပြန်နေတော့ပြာယုံရှိကုန်တယ်ပြာယုံနေလို့တဲ့ဟိုဘွား18စမ်းဘာလို့ပြတယ်လဲလို့မင်းပြာယုံများလို့ပေါ့သဘောပေါက်ပြီလားအဲ့တော့ကြောင်ကြောင်ကြမကြံအဲ့ဒါအကုန်ချနေတာပဲဒီနေ့ကြော်ခဲ့တာဘာရှိလဲသဘောကြော်ခဲ့သေးရောနော်အဲ့ဒါကြောင့်မကြော်လို့ပဲညာကဲအဲ့ဒါမပြတဲ့စမ်းကအစပဏလုံးတော့ဒီနေ့နေမြင်းကြောင်ကြောင်းတိုင်းမြင်းကြောင်တာတာဒီမှာမြင်းကြောင်တာတာမပြတဲ့အစံအစမပြတဲ့အစံအစအစဘယ်နှခါတာတော့ငါးခါတာအစငါးမျိုးအဆုံးကဘယ်နှခုတော့လေးမျိုးရအောင်ပေါ့ငါရှင်တို့ရပြီနော်ကဲနောက်တစ်ခါတာသွားကြစို့ဟုတ်ပြီနာနာနာမောဒိဋ္ဌံစံပြီးတော့ဘာစံလာမလဲဆိုရင်ဧကနာမောဒိဋ္ဌစံနာမည်တစ်မျိုးရိတာရှိတဲ့စံခုနကနာမည်20နဲ့ဘယ်နှမျိုးတော့6မျိုးပြခဲ့တယ်နော်အများကြီးပဲတင်းနေရနေစပြီးတော့ပြခဲ့တယ်အခုကဒန္နကဇန္တဝုထရာရီပါရိသဟိတိတုကာရတိသဗရတိဝံသံသောတင်ညာပကတိတာတတော်ထို26တော့26လုံးရှိသောအက္ခရာရှိသောပါရမပရံတပါးသောရှိကာရတတော်ကိုယူပြီးတော့ပြေးတယ်တဲ့ဇန္ဒဝုထယာတိဒန္တကာပါဠိလေးရွတ်ပါအောင်ဇန္ဒဝုထယာတိဒန္တကာဇန္ဒဝုထယာတိဇန္ဒဝုထိအစရှိသော28လုံးပွဲတဲ့ဗါတယ်တော့20ခွန်လုံးပွဲ28လုံးပွဲဂန္ဓာကနေစပြီးတော့ဘယ်အထိလဲ105လုံးပွဲအာနန္ဒာဂါထာတိုင်အောင်28လုံးပွဲသန္တဥဒိပယတာအစရှိသောဂါဂါထာမှာစ၍105လုံးပွဲအာနန္ဒာဂါထာတိုင်အောင်သောဂါထာသည်ဒန္တကစံဟုเอกนามောฑิตังเอกนามอุฑิตังดันตกาสังหูโตนามเณตมุฑีภิญอุฑิตังขอสุอัอิเกไลสุ28สันดาโหทยารี28ลုံးบวยสันดาโหฑิปยาตากาธามะสะยวยตยะ5ลုံးพ้วยอานันดากาธาตัยอองโตกาธาทีဒန္တကစံမိဧကနာမောဓိတာဧကနာမဥဒိတာဒန္တကစံဟုသောစံနာမေတမျိုးရီဖြင့်ခောဆိုအပ်သောဂါထာတို့မိအဲ့တော့နာမေတမျိုးတဲ့ဆိုတာဘာနာမေလဲလို့မေဒန္တကစံဆိုတဲ့နာမေတမျိုးတဲ့ပဲတဲ့ကဲတော့ဘယ်ကနေပဲဆန်28လုံးပွဲနဲ့105လုံးပွဲအထိဆိုတော့ဘယ်နှခါရတာ28လုံးပွဲနဲ့105လုံးပွဲအထိဆိုတော့ဘယ်နှခါရတော့လို့
ဲတရား၅တရား၅ရဲကနေပြီးတော့၅အတာဖြုတ်ထားအောင်တရားရဲက28နှုတ်စမ်းတရားရဲက28နှုတ်စမ်းအမ်တရားရဲက29တော့အောင်မဟုတ်တရားရဲကဘယ်လောက်တော့မှာ26တော့တော့မှာနော်ဟုတ်တော့မလားတရား၅ရဲက26တော့အောင်မှာတဲ့တရားနဲ့ဘယ်လောက်တော့တရား9မဟုတ်လားတရား9 5အတာဖြုတ်တာလို့တရားတွေက26နှုတ်အောင်လို့တရားတွေက26နှုတ်လို့တရားတွေက26ပဲနှုတ်ခိုင်းတာ80နဲ့ဘယ်လောက်တော့84မဟုတ်လားအဲ84တွေက5ပြန်ထဲလို့ဟမ်29 80နဲ့အေး89ကလားဘေးကရေးတာ89လို့နေအောင်မရေးသင့်တယ်ပြန်ပေါင်းကြည့်အောင်မယ်ခုနကဘယ်လောက်တော့80နဲ့89နော်အဲ့ဒါ89နဲ့26နဲ့ပြန်ပေါင်းရင်105ဖြစ်မှာအဲ့ဒါမှန်မှာပြန်ပေါင်း89နဲ့26နဲ့ပေါင်းစမ်းဟုတ်လို့လားအဲ့89နဲ့26ပေါင်းတာလေဘယ်လောက်ရလဲ105ရတယ်နော်အဲ့ဒါဆိုရေးတော့89လို့ရေးအာနန္ဒဂါရတန်သောဂါထာဆိုဘယ်လောက်တော့ဘယ်နှဂါထာ80နဲ့အေး59 59ကားတာနော်အဲ့တော့ပြန်မေးမယ်နာနာနာမောဒိတံစံဂါထာဘောင်းဘယ်လောက်ရှိလဲဟမ်အဲ26နော်ဧကနာမောဒိတဂါထာဘောင်းอ่ะစံဘောင်းอ่ะဧကနာမောဒိတစံကစံဂါထာဘောင်းอ่ะဘယ်လောက်တော့အဲ့တော့89ဂါထာရှိတယ်အဲ့ကျွန်တော်ရပြီနော်အဲတော်ကဲအဲ့ဒါတပါရအတိပဲပြီးသွားပြီနောက်တစ်ခုပါရိဇာယိတိဒုဂါဒတိစာဒုထုမရဘာဇိုက်ကြောပါကုံသောပါရိပါရရုန်ဉ္ယုတ်တံရှင်သောဘွဲ့နဲ့သည်၎င်းဒီသောမကုံသောပါရိပါရရုန်ဉ္ယုတ်တံရှင်သောဘွဲ့နဲ့သည်၎င်းဂါထာတိဂါထာမိတဲ့ဣတိဤ A1 ဤသို့ A1 ဤသို့ဆိုတာနှီးကုံချုပ်တာ A1 ဤသို့ဆိုတာစကားလုံးကဘာလောက်တာนิกงชุบနေတာเนาะ A1 E တို့တဲ့ A1 E တို့ဆိုတော့ဟိုဂါထာနံပါတ်1ဂါထာနေစပြီးတော့ဒီ14ဂါထာအထိပြခဲ့သမျှတော့ဗါတဲ့တော့စံအမိတို့သည်ပရထတဘာသောတက္ကရာစံကြံ၌ဝါပင်္ဂလစံကြံဝုဒ္ဒရတနာကရစသောတက္ကရာစံကြံ၌စံတော်တင်ညာစံအမိကိုပကတိတာထင်ရှားပြပြီတဲ့အဲ့တော့အခုပြခဲ့တဲ့ဟာတွေကအခုပြခဲ့တဲ့ငရှင်များတို့ဟိုပြခဲ့တဲ့ဟာတွေဂါထာတွေတို့အခုဆိုကြပါစို့အခုဒီမှာဆိုလို့ချင်းပါရိပါရတော့စာဟီအဲ့တော့6ပါးထားရှိတာလည်းပဲဘာဖြစ်လဲဂါထာတယ်6ပါးထားရှိတဲ့ဂါထာလည်းရှိတယ်3ပါးထားရှိတဲ့ဂါထာလည်းရှိတယ်ဆိုတော့ဒီစကားလုံးနဲ့ဘာကိုပြလဲလို့မင်းလို့ချင်း4ပါးထားရှိတဲ့ဂါထာမှမဟုတ်ဘူးနော်4ပါးထားအောင်ယောပြီးတော့3ပါးထားနဲ့ရေးဖွဲ့တီးကုန်းထားတဲ့ဂါထာမျိုးလည်းရှိပါတယ်စာဟီ၄ပါးရတဲ့မက၄ပါးရတဲ့လွန်ပြီးတော့6ပါးရနဲ့တီကုံးထားတဲ့ဂါထာမျိုးလည်းပဲရှိပါတယ်အဲ့တော့၄ပါးရနဲ့တီကုံးထားတဲ့ဂါထာပဲဖြစ်ဖြစ်6ပါးရနဲ့တီကုံးထားတဲ့ဂါထာပဲဖြစ်၄3ပါးရနဲ့တီကုံးထားတဲ့ဂါထာပဲဖြစ်ဂါထာတော့ဂါထာပဲလို့အဲ့ဒီလိုဒီအခုပြခဲ့တဲ့အဓိပ္ပာယ်အားလုံးဟာဘယ်ကနေယူရေးတာလဲလို့မေးလို့ရှင်ဗါတယ်တော့တက္ကရာစံကြံနေပြတဲ့ဗါတယ်တော့နာမည်နေနော်အဲ့တော့ပရတ်ထေဝံစံတော်တင်ညာပဂာတိတာတဲ့ဟုတ်ပြီအဲ့တော့စံညမှာပြခဲ့တဲ့စံအဓိပ္ပာယ်တွေပေါ့နော်ခုနပြခဲ့တယ်ဗါတယ်တော့ဗါတယ်နော်ခုနဂါထာပြတယ်တော့ဩဒ္ဒအစ္ဆုဒ္ဒတထာမစ္ဆာပဋိဋ္ဌိပဋိဋ္ဌာဇာသုပဋိဋ္ဌိတံအဲ့တလုံးပွဲကနေစပြီးတော့26လုံးပွဲအထိနာမည်မျိုးမျိုးနဲ့ပြ28လုံးပွဲနေစပြီးတော့105လုံးပွဲအထိကြတော့နာမည်တစ်မျိုးနဲ့ပြစံနာမည်တစ်မျိုးနဲ့ပြခဲ့တယ်မဟုတ်လားဒါရီယာဘေဟေဘေကျန်းနေပြရတယ်ဆိုရင်တဘာသောတက္ကရာစံကျမ်းမှာပြခဲ့တယ်စံနာမည်တွေပါပဲလို့ပြပြီးတော့အဲ့တော့ဒီ14ဂါထာနဲ့ဂါထာအပြကျမ်းတစ်ပါးနိုင်လာတော့စံအမိတင်ညာကိုပြတယ်ပါရဘေဒီနေဝဝုတ်တိဘေဒံဓတိတုံအဲ့တော့ပါရအကွဲအပြာအလျောစာဂါထာကွဲပြားပုံကိုပြတဲ့ဂါထာဆိုတော့ပါရဘယ်လိုပြမလဲပါရအကွဲအပြားအလျောစွာဂါထာအကွဲအပြားကိုပြတဲ့ဂါထာတယ်ဘယ်ဂါထာလဲ
ဒီဇက်လေးကားရပဲเนาะအဲ့တော့3ပါရ6ပါရအာလျော်စွာ6ပါရရှိတဲ့ဂါထာ3ပါရအာလျော်စွာ3ပါရရှိတဲ့ဂါထာပကျန်တက်ကလည်းဒိတ်ကပဲသိမစုံဘူးဖြင့်အဲ့တော့ဘယ်ဂါထာလဲတမင်ဒီဇက်လေးကားရเนาะရွတ်ပါအောင်ဒန္တကဆန္ဒဥထရာရီဒန္တကဆန္ဒဥထရာရီပါရိစိုက်တီတူကာရတိဇာပရတ္ထေဝံဇန္တော်တင်ညာပဂာတိတာဟုတ်ပြီအဲ့ဒါပြရတဲ့ခါကျတော့အဲ့ကာရရေးတတ်ပါစီပေါ့လေအဲ့တော့တလုံးဘွဲဥဒ္ဒါဇံမှာ26လုံးဘွဲဥက္ကဋ္ဌိဇံဒီ26မျိုးကိုနာနာနာမောရိတဇံကိုခေါ်သည်29လုံးဘွဲဆန္ဒဝတိပယတာကာရမဆိုင်တရား5လုံးဘွဲအာနန္ဒကာရတန်အောင်သောကာရများကိုနာနာနာမောရိတဇံကိုခေါ်သည်အဘဲကြောင့်ဆိုတော့၎င်းတို့အားလုံးကိုတဏ္ဍကဇံနာမည်တစ်မျိုးတည်းကြောင့်ခေါ်တော်သည်စပရိတကာရပုံစံဒီပရိကကာရပုံစံမနေ့ပြန်မှပြမယ်အဲ့တော့နာနာနာမောရိတစံရဲ့ဧကနာမောရိတစံဆိုပြီးတော့အဲ့တော့တလုံးပွဲကနေစပြီးတော့26လုံးပွဲအထိကိုဘာစံလို့ခေါ်မလဲနာနာနာမောရိတစံ29လုံးပွဲကနေစပြီးတော့15လုံးပွဲအထိကိုဘာစံလို့ခေါ်မလဲဧကနာမောရိတစံလို့အဲ့ဒါအချင်းချင်းမှန်နာနာနာမောရိတကနာမည်26မျိုးပါမယ်ဧကနာမောရိတကတော့ဒန္တကစံဆိုတဲ့နာမည်တစ်မျိုးတည်းဖြစ်မယ်โอเคအနန္တရောဒိတံစင်ညာမေတံသမိညာနာမတော့ကာထာအိစေဝနေတိထံမုနေဒဝစနေပနအဲ့တော့ဒီမဲ့၄ပါးရာရှိတဲ့ဂါထာကိုစတုပရိကဂါထာလို့ပေါ့ဟုတ်လား၃ပါးရာရှိတာကြတော့တိပရိကဂါထာနော်၆ပါးရာရှိတာဘာလဲတော့စာပရိကဂါထာဒီမဲ့စာပရိကဂါထာတိပရိကဂါထာလေးပါးရှိတာကိုစရုပ်ပရိက6ပါးရှိတာကိုစပရိက3ပါးရှိတာကိုအဲ့တော့စမ်းနေအဲ့တော့အနန္တရောဓိတံစညာမေတံသမညာနာမတော်ဂါထာအေစီဝနေတိတံမုဏိဏဝဇနိပန္နာရှိဂါထာတွေရှိဂါထာတွေ14ဂါထာအထိရှိဂါထာရှိဂါထာတွေနဲ့တက္ကရာစမ်းချက်မှာပြခဲ့တဲ့ဂါထာအမျိုးမျိုးတွေပြခဲ့ပြီးပြီတဲ့အဲ့တော့တို့ဘုရားဟောပါဠိတော်မှာကြတော့ရောဘယ်လိုပြတော့မုဏိဏဝဇနိပဏဗျာဟောပါဠိတော်၌ကအနန္တရောဒိတံအခြားမဲ့14ဂါထာအထိဆိုခဲ့သော26မျိုးသောစံဒန္တကစံစပရိကဂါထာတိပရိကဂါထာသရုပရိကဂါထာဟူသောဝဏ္ဏဥဒ္ဓိမျိုးတို့ကို၎င်းအညာအခြားသောမတ္တရာဥဒ္ဓိမျိုးတို့ကို၎င်းဧတံ14ဂါထာအထိဆိုခဲ့သမျှသောစံအမျိုးမျိုးဂါထာအမျိုးမျိုးတွေကိုတမေညာနာမတော်မတ္တဝုဒ္ဓိလိုလဲမပြောမတ္တဝုဒ္ဓိလိုလဲမခေါ်ဝဏ္ဏဝုဒ္ဓိလိုလဲမခေါ်မတ္တဝုဒ္ဓိလိုလဲမခေါ်ပဲနဲ့ဘာလဲတော့သာမန်နာမီအဖြင့်ဂါထာအိစေဝဂါထာဝေဒလည်းနေဒိဋ္ဌံညွန်ပြတော်မူပြီအဲ့ဒီလိုတက္ကတာစံချမ26မျိုးသောစံဒီဒန္တကစံဒီစာပရိကဂါထာတွေတိပရိကဂါထာတွေစတဲ့ဝဏ္ဏဝတိမျိုးအမျိုးမျိုးမတ္တရာဝတိမျိုးအမျိုးမျိုးကိုပြပင်ပြတော်လဲပဲဒီဘုရားဟောပါဠိတော်မှာကတော့အဲ့ဒီလိုအမျိုးမျိုးမပြဘဲနဲ့ဘယ်လိုပဲနာမည်သုံးတယ်လို့မေးရင်ဂါထာပါပဲ၄ပါးရပါလဲဂါထာပဲ၆ပါးရပါလဲဂါထာပဲ၃ပါးရပါလဲဂါထာပဲတလုံးပွဲရောဂါထာပဲတရားငါးလုံးပွဲရောဂါထာပဲမပိုင်ဘူးလားဆိုရင်ပိုင်တယ်အဲ့တော့ဘာဂါထာဖရာပါဠိတော်လို့ဆိုရင်ဘာဂါထာလဲပြောလို့ဆိုရင်ဂါထာပါပဲဗါတယ်တော့အဲ့တော့စမ်းအနေနဲ့ပြောရင်တော့နာမည်ကမျိုးမျိုးထွက်လာမယ်ဟုတ်လားအဲ့တော့ဂါထာအနေနဲ့ပြောမယ်ဆိုရင်တလုံးပွဲဗနလုံးပွဲညာလုံးပွဲမျိုးအနေနဲ့ပြောရင်ဝဏ္ဏဝတိမျိုးအဲ့တော့မတ္တရာနေဖွယ်ထားလို့မတ္တရာဝတိမျိုးအခရာလုံးရင်နေဖွယ်ထားလို့ဝဏ္ဏဝတိမျိုးဒီလိုမျိုးမျိုးပြောမယ်ဆိုရင်တော့ပြောခြင်းစရာပဲဒါပေမဲ့တော့ဘုရားပါဠိတော်မှာတော့ဒါတွေအမျိုးမျိုးရှောက်ပြောနေလို့ရှိရင်ဗါတဲ့တော့နိဗ္ဗာန်ဆိုတဲ့လူရင်းမရောက်မှာဆိုတဲ့တော့ကြောင့်လူဝဲနာမည်ပြောလဲအဲဂါထာပါပဲတဲ့အဲ့ဒါမှတ်ထားဒါတကတင်ညာကိုပြဗါတဲ့တော့အဲ့တော့တကတင်ညာဆိုတာပါဠိတော်ဘက်ကနေကြည့်တာလေဟုတ်လားစမ်းဘက်ကနေကြည့်ရင်တော့နာမည်မျိုးမျိုးစမ်းမျိုးမျိုးပေါ့လေအဲ့တော့ဘုရားပါဠိတော်ဆိုတဲ့ကိုယ်ဘက်ကနေကြည့်ရင်တော့ဗါတဲ့တော့ဂါထာပဲဗါတဲ့တော့အဲ့တော့ဂါထာအမိအမျိုးမျိုးစမ်းအမိအမျိုးမျိုးခွဲခြားညွန်ပြတော်မူပဲတဲ့ဤဂါရာဖြင့်နံပါတ်5ဂါရာဖြင့်ဘုရားဟောပါဠိတော်၌တက္ကတာစံကြံများကဲ့သို့ဂါရာအမိမျိုးမျိုးစံအမိမျိုးမျိုးခွဲခြားရင်ညွန်ပြတော်မူပဲဂါထာဟုရှိသည်နာမည်တစ်မျိုးတွင်ညွန်ပြတော်မူသည်တက္ကတိညာကိုပြသည်တဲ့အနန္တရောဒိတံ
อนันโรดีตันเอตัมมาเอตัมมาอนันโรดีตันยะเนาะอาจารย์แม่สุเกยไปเลยดันดกะสันโหสนาวุฒิอาศัยได้คาถาดิเออดันดกะกะระสนาวุฒิอาศัยได้คาถาดันดกะยะสนาวุฒิปยาดาสะได้คาถาดันดกะสันสนาวุฒิปยาดาสะอีเตตัวนีนากะอยู่ล่ะเนาะบานัจจังไม่ดูวะสนัตตะโสติกะกะดันดกะสันสนาวุฒิอาศัยได้คาถาน่ะแช่อยู่ล่ะเนาะ အင်ညာရပါတယ်တော့တပါးသောအရိယာစာကြီးတဲ့ကာထအဲ့တော့သူကဘောဟာကဝဏ္ဏဝတိမျိုးအောက်ကဟာအင်ညာပါတယ်တော့အရိယာအရိယာစာကြီးတဲ့ကာထဆိုတော့မတ္တရာဝတိမျိုးသူကနှစ်ချက်ဆွဲတယ်နောက်တနည်းကကြတော့ပါရမေကခရာရဗ္ဗစသည်ဖြင့်စွာသောဝဏ္ဏဝတိကာထဆိုတော့တလုံးဝဲနေစချလိုက်တယ်နော်ဒီဝဇဝဇဏတဇောတိကဆွဲတာနိနိနနာဆွဲတာဘယ်ဆွဲတော့အဲ့တော့နိနိနနာဆွဲတာလေနိနိနနာဆိုတော့မြန်မာ 95ရက်ရှိတာမို့လား95ရက်ဆက်လေးရှိတာမို့လား95ရက်ရှိရဆက်လေးဆိုတော့အဲ့ဒါနိနိနနာဆွဲတာကိုပြောတာဆက်လေးကာထနဲ့ပါတယ်တော့ဒန္တကစံစနာဝတိအစာကြီးတော့ကာထကိုဆွဲလိုက်တယ်ဒါပထမတည်းဟုတ်လားအနန္တရောဒိတန်နဲ့နော်နောက်အိညာနဲ့ဘာကိုဆွဲလဲဆိုရင်ကြံတယ်အရိယာမျိုးဆွဲတယ်အိညာယဂဒန္တကစနာဝတိအစာကြီးတော့တပါးသောအရိယာအစာကြီးတော့ကာထဆိုတော့မတ္တရာဝတိမျိုးကိုဆွဲတယ်သူကနိနိနနာဆွဲတယ် အဲ့တော့သံသောတရထဝိကတိနိတိကကြတော့သူကခဝဲဝဲကိုဆွဲချလိုက်တယ်။ဒီမှာပါရမေကခရာရဗ္ဗဆိုတော့ဘယ်နဂါရာလောက်ဆွဲလိုက်။စတုံးဂါရာနေလန်းဆွဲလိုက်ဟုတ်လားနော်။အဲ့တော့ဗရအတလုံးဝဲနေစဆွဲတာ။ဟိုကကြတော့ဟိုဝဇနတဇောတိကပဲနားနေစဆွဲလဲဆိုတော့တပြည့်တို့ဟိုဒန္တကဆိုလို့ဆိုတာပဲနားနေ29လုံးဝဲကစဆွဲတာနော်။ဘယ်ကဆွဲဆွဲတယ်နော်။ဒီမှာနေသံသောဝတိဒရ29လုံးဝဲနေစဆွဲတာ။ ဝဇနတဇောတိကတော့တလုံးပွဲနဲ့စဆွဲတယ်သဘောပါလားဆွဲတာချင်းအဲ့ဒါကွဲတာပါရမေကရာစသည်ဖြင့်ဆွဲတော့ဝဏ္ဏဝတိကာထအိညာယမတ္တဝတိကာထသူကရှင်းတယ်အဲ့ဒါအတူတူပဲအဲ့တော့အေတံရကတော့ဆိုပြီးတော့ဝဏ္ဏဝတိကာထမတ္တဝတိကာထအဲ့ဒါနှစ်မျိုးလုံးအဲ့ဒါငါရှင်တို့ရပြီကဲဒီနေ့တော့ဒီလောက်ပဲတော့ပြင်ထားတယ်ဒီလောက်ပဲပြင်ထားတယ်နော်မင်းတို့ပြန်မှာအဆုံးတရားစို့ကဲကြွားအောင်